ကျွန်တော်ပြန်နှံဝင်မှ G3569ဒုတိယပုံမူပြောင်းဖြစ်ပါတယ်အဲကျွန်တော်တာဝန်ထမ်းဆောင်ခဲ့တဲ့တက်တီကတော့အမတ်ရှိကာကွယ်ရေးပစ္စည်းစက်ရုံကပ္ပစ၈ဆင်မောင်ဝဲမှာ2000တခုနှစ်ကနေပြီးတော့2006ခုနှစ်အထိတာဝန်ထမ်းဆောင်ခဲ့ပါတယ်ဟုတ်2006ခုနှစ်ကနေပြီးတော့တမတော်ဤပညာတက္ကသိုလ်ကျောင်းရွှေရောက်ရှိခဲ့တာအခုလက်ရှိအထိဖြစ်ပါအဲကျွန်တော်ရဲ့စစ်မှုတန်းသက်ကတော့25နှစ်ရှိပါတယ်25နှစ်ဆိုမနေဘူးနော်ကျွန်တော်တန်ဖိုးဒီဇင်ဘာလ4ရက်နေ့မှာကျွန်တော်ရောက်ရှိခဲ့ပါတယ်စစ်ကြောင်းမှုအနေနဲ့ဒီဇင်ဘာလ4ရက်နေ့မှာကျွန်တော်တန်ဖိုးရောက်ရှိခဲ့ပါတယ်ရောက်ရှိတဲ့အချိန်မှာကျွန်တော်နားလည်သမျှခံစစ်ပြင်ဆင်မှုတွေလုပ်ခဲ့ပါတယ်အဲဘန်ကာလောက်တာတို့ဘာတို့တက်နိုင်သမျှတော့လုပ်ခဲ့ပါတယ်အဓိကကတော့ကျွန်တော်ဒီစစ်စင်ရေးအတွေ့အကြုံရှိတဲ့အတွက်လက်အောက်ကိုကျွန်တော်စစ်စင်ရေးအတွေ့အကြုံမရှိဘူးစစ်မတိုက်ဘူးပေါ့နော်အာနာဖြန့်ဝေခြင်းအပြင်ကျွန်တော်ဒီခံစစ်ကိုဆောင်ရွက်ခဲ့ပါတယ်လက်အောက်မှာရှိတဲ့ကျွန်တော်ချီလင်းအတွေ့အကြုံရှိတဲ့သူတွေကိုခေါ်လိုက်တယ်အဲ့ဒီလူတွေကိုမေးလိုက်တယ်ဘာလုပ်သင့်တယ်လဲဆိုတာကိုသူတို့ကအကြံဉာဏ်ပေးတယ်အဲ့ဒီအတိုင်းပဲကျွန်တော်လိုက်ပါဆောင်ရွက်ခဲ့ပါတယ်အဲအဲ့မှာစုဖွဲ့မှုအနေနဲ့ကတော့ဗာဒီနဲ့ဖွဲ့စည်းထားလဲဆိုတော့အဓိကအနေနဲ့ဗာဒီနဲ့ဖွဲ့စည်းထားဆိုတော့ကျွန်တော်တင်နန်းသားတွေနဲ့ဖွဲ့စည်းထားတင်နန်းသားတွေဆိုတာဘယ်ကတင်နန်းသားတွေလဲဆိုတော့တာအခါမှာရှိတဲ့တက်မတော်အုပ်ချုပ်မှုအခုအတက်တင်ကြောင်းဆိုတဲ့တာအခါမှာရှိတဲ့တင်နန်းသားတွေရဲ့ကျွန်တော်တို့ဦးအောက်မှာရှိတဲ့မိုင်းတိုင်30မှာရှိတဲ့တက်မတော်လျက်စစ်နဲ့စက်မှုအင်ဂျင်နီယာအကြောင်းဆိုတဲ့အကြောင်းဝတင်နန်းသားတွေနဲ့ကျွန်တော်တို့အဓိကဖွဲ့စည်းခဲ့ပါတယ်။ဟုတ်လားဆိုရင်တော့ဒီစစ်သားတကယ်စစ်တိုက်ပွဲတွေစစ်သားမပါဘူးပေါ့နော်အဲ့လိုဘယ်လိုပြောမလဲ။နောက်တစ်ခုအနေနဲ့ကျွန်တော်တို့ခုဘက်မှာရှိတဲ့အဖွဲ့တစ်ဖွဲ့မှာကျတော့ဗားရီရှိတဲ့ဆိုတော့တက်မတော်ဆက်သွယ်ရေးနဲ့အီလက်ထရောနစ်အကြောင်းဆိုတဲ့တာဆာအာဆိုတဲ့အဲတက်ကအဖွဲ့တွေနဲ့တော့ဖွဲ့စည်းခဲ့ပါတယ်။အဲအဲ့ဒါအပြင်မှာဗားရီပါလဲဆိုလို့ရှိရင်ကျွန်တော်တို့တက်နေရနေပြီးတော့ဥမာထားပါတော့ဥမာစစ်တပ်ကတူဆိုရင်ဒီမှာ9ယောက်တာနာတာဆို9ယောက်အဲ့လိုစုစည်းထားတဲ့အဖွဲ့လေးတွေနဲ့အကုန်လုံးဖွဲ့စည်းခဲ့ပါတယ်။ဟောအဲ့ဒါကြောင့်အလင်းဝင်တော့ကပါနော်လက်နှစ်ချတော့ကဆိုရင်ဘတ်တစိတ်ပေါင်းစုံတွေ့ရတာပါနော်။အဲလူအများစုဆိုတော့ဟိုနေရဒေသအတီးတီးရလာတာဆိုတော့ပုံမှန်စုဖွဲ့မှုအရာတော့အများကြီးအားနေပါတယ်။သူကပြီးတော့ဘာတွေဖြစ်လာလဲဆိုတော့တချို့ခါတွေမှာကြတော့တက်တရာမတူတက်တရားမတူတဲ့အပြင်မှာခေါင်းပေါင်းနေရလဲခေါင်းပေါင်းနေဆိုတဲ့ခေါင်းဆောင်နေရလဲသူကတခြားနေရာတွေကနေလာတယ်လူခေါင်းဆောင်နေရလဲသင်္นานသားတွေများတယ်နောက်တစ်ခါခေါင်းဆောင်နေမှာလဲအဲ့လိုသူကလဲတဲ့ဟာတွေရှိတယ်နေရာလဲတဲ့ဟာတွေရှိတယ်နေရာလဲတဲ့ဟာတွေကြောက်လဲသူအလင်းသိမ်းတယ်လို့လဲကြအဲ့ဒါနဲ့ဆိုတော့တက်ကတခါမှတည်ငြိမ်မှုဟုတ်ကဲ့မရရှိခဲ့ပါဘူးအဲ့ဒါနဲ့အဓိကသူစိတ်တက်အခြေအနေကြတော့ဘာလဲဆိုတော့တချို့တက်တွေကြတော့တလတစ်ခါလဲတယ်တချို့တက်တွေကြတော့5-6လနေလာတော့တခါမလဲဘူးမလဲတဲ့ခါကျတော့ဘာဖြစ်ချင်လဲဆိုတော့သူတို့ရဲ့စိတ်ထဲမှာအများစုကလုံခြုံရေးချိန်ညင်ညာတယ်ဒီတန်ဖိုးမှာမနေချင်ညာဘူးတန်ဖိုးမှာမနေချင်ညာပဲနဲ့နောက်ကိုပဲပြောင်းညင်ညာတယ်တော်တော်များများရဲ့စိတ်ကအဲ့လိုမျိုးဖြစ်နေတယ်တိုက်လို့ခိုက်လို့စိတ်လည်းမရှိကြဘူးအဲ့အချိန်မှာဘာဖြစ်လဲဆိုတော့တလလောက်ပဲနေရတဲ့အဖွဲ့ရကြတော့ခဏခဏချိန်နေတယ်အဲ့အချိန်မှာ၄လလောက်ကြာအောင်မချိန်ရတဲ့အဖွဲ့လည်းကြာကြအဲ့အဖွဲ့ကနေပြီးတော့သူ့ရှေ့မှာတင်တခြားတက်ကနေပြီးတော့5-6ဝက်ချိန်သွားတဲ့ချိန်မှာတော့မှသူကမပြောင်းရသေးဘူးဆိုတဲ့ချိန်မှာဘာတွေဖြစ်လာလဲဆိုတော့စိတ်ဓာတ်ကြဆင်းမှုတွေစပြီးတော့ဘာဖြစ်မလဲဖြစ်ပေါ်လာပါတယ်အာတက်ပြက်တယ်လို့ခေါ်တာပေါ့နော်တက်ပြက်တဲ့ပုံစံပေါ့ဟုတ်ကဲ့အဓိကဖြစ်တဲ့အားတော့အဲ့ဒါပဲစိတ်ဓာတ်အခြေအနေကတော့တော်တော်များများတိုက်ခတ်ရေးအတွေ့အကြုံမရှိဘဲနဲ့စုပေါင်းဆက်ပေါင်းခေါ်တာပေါ့ဗျာကျွန်တော်တို့တက်မတော်ရဲ့အခေါ်ကြတော့စုပေါင်းဆက်ပေါင်းလို့ခေါ်တယ်အဲစုပေါင်းဆက်ပေါင်းအဖွဲ့တွေနဲ့ကြတော့ဘယ်သူကဘာလုပ်လို့လုံမှန်းလဲမသိဘယ်သူကဘယ်ရည်ချင်းရှိလို့ရှိမှန်းလဲမသိဘယ်သူကတိုက်ရိုက်ခိုင်နေပတ်သက်လို့ဘာရှိလို့ရှိမှန်းလဲမသိအဲ့လိုမျိုးနဲ့အဓိကခက်ခဲတွေကြုံတွေ့ခဲ့ရပါတယ်အဓိကအရေးကြီးဆုံးအခက်ခဲကတော့တိုက်ပွဲဖြစ်တဲ့အချိန်မှာတနက်ပြည့်ရဲအောင်ကိုမင်းဲကိုစုစည်းပြီးတော့မင်းဲကိုလှုပ်ဆောင်ခဲ့ရတဲ့အခက်ခဲတွေတော့အဓိကရှိခဲ့ပါတယ်ခင်ဗျာဟုတ်တနက်ပြည့်ဖို့တော့မကြောက်တဲ့အခက်ခဲဆိုတော့အဲပြီးတာပဲလေနော်အဲ့လိုမျိုးစခန်းတွေများများရှိပြီးပြီးရတာအဖွဲအေးစစ်တက်သိမ်းအောင်ပဲဒီလိုမျိုးခေါင်းဆောင်တွေများများခတ်ပါလို့တောင်းဆိုပါနော်ဒီကြောင်တိုက်ခိုက်မှုတွေအနေနဲ့ကတော့ကျွန်တော်တို့တခါမှပေးဘူးပြကျွန်တော်တို့ကလည်းမတောင်းဘူးပေါ့နော်အဓိကကတော့ view ဟာနေပေးတယ် view ဟာနေပေးတဲ့ဟာကိုအလေပိုင်းတိုင်းစစ်ဌာနချုပ်ကနေပြီးတော့အတီးပြုတ်ပြီးတော့မှဗင်သားတွေကျဲဆိုပြီးတော့ပြောတာပဲအဲ့ဒီအချိန်မှာဘာဖြစ်လာလဲဆိုတော့တခါလေးကြောက်လဲအဲ့ဒီရွာတွေကြတယ်လို့တော့ထင်တယ်ရွာတွေကြတယ်ဆိုတဲ့အချိန်မှာအဲ့ဒီမှာပြောကြတာပေါ့နော်အာကြလဲကြကွာဘာဖြစ်လဲဒီ PDF တွေရှိတဲ့ရွာပဲဒီမှာရှိတဲ့ဒီနားပတ်ချလဲမှာရှိတဲ့ရွာတွေကသူတို့အပိထောက်ခံတဲ့ရွာတွေပဲထူပါဦးကွာဆောသာဆောထက်လိုက်တော့အဲ့ဒီရွာတွေကနေပြီးတော့အထောက်ပံ့ကြားတယ်နော်ဘလောက်နေညက်ပတ်လဲတလားရွာတွေထဲမှာရွာသူရွာသားတွေရှိမှန်းသိရတဲ့အတိုင်းပဲနော်
အဲ့လိုမျိုးအဲလိုလေကိုချင်းစာစိတ်မဲ့ယူမှာနော်ရုပ်မှာရက်ဆက်တယ်နော်ပေးထားလို့ဒီအဖွဲ့တွေဒီလိုရက်တည်နေနိုင်တာလို့အဲ့လိုမျိုးတော့တခါလေကြတော့ပြောတယ်နော်ကြားဘူးတယ်ဗျာဟုတ်စိတ်တဲ့အခြေအနေကတော့တော်တော်များများတက်တည်ကြတော့ရှည်တန်းတူရှည်တန်းဖြစ်နေတယ်ဗျာစစ်စင်ရေးရာပုံမှန်အဖြစ်ဆိုလို့ရှိရင်ဥမာဝင်ရမယ့်အချိန်ရှိတယ်စစ်စင်ဝင်ရမယ့်အချိန်ရှိတယ်နားရတဲ့အချိန်ရှိတယ်အခုကကြတော့နားရတဲ့အချိန်ဆိုတာမရှိတော့ဖြစ်သွားတယ်ဘယ်နားမလဲမနိုင်နိုင်ငံကနေရာပေါင်းဆောင်ဝိုင်းတက်နေတော့ဘယ်နားတော့တောင်ပြေးလိုက်မြောက်ပြေးလိုက်နေဖြစ်နေမှာနော်တနည်းဆိုရင်တနည်းပတ်လေလုံးလုံးကိုတက်ကိုကိုပြန်မကက်ရအောင်ဆိုတဲ့အနေအထားမျိုးဖြစ်နေတဲ့အခါကျတော့တော်တော်များများတော့ depression တော့ဝင်တာပေါ့ဗျာဟုတ်အိမ်နဲ့ဝေးတဲ့အခါကျတော့အဲ့လို depression ဝင်တာပေါ့အဲ့ဒါပြေဥမာတချို့ဟာတွေကြတော့လေချို့တမူးတွေရဲ့အလွဲတွေဘာတွေကြောက်ရလဲအောက်ကဖွဲ့တွေကပူပြီးတော့စိတ်ကြကြစရာဟာတွေလဲတခါတည်းကြတော့ရှိလာတာပေါ့ဗျာအဲဥပမာအဖြစ်ပြောရရင်တော့ဟိုကျွန်တော်အမြင်ပြောတာပေါ့နော်ဟောဥပမာဥပိုင်းလိုကိစ္စမျိုးပေါ့ဟောနော်ဟောဥပိုင်းကိုထည့်ဝင်ကြဟိဟောနော်တလ3သောင်းမဖြစ်မနေထည့်ဝင်ကြဒါကျွန်တော်ကြုံမှုတယ်ဗျာကြုံတဲ့ချက်ကြတော့အခုကဂုံစေးနှုံးပါဗျာ3ဆလောက်တက်နေ3ဆလောက်တက်နေပြီဆိုတဲ့အချိန်မှာ3သောင်းဆိုတဲ့ဟာဒီ15ပြီ6ပြီလောက်ရတယ်ဗျာစံ9ပြီ6ပြီလောက်ဆိုတဲ့အချိန်မှာရှိတဲ့ရဲမေတွေကဒီပတ်စံလေးနဲ့မနေလောက်အောင်သုံးဆွဲရတဲ့အနေအထားရှိတယ်ဗျစံ9ပြီ6ပြီဆိုတာသူတို့အတွက်6 6ရဲ့တပတ်စာအတွက်ရိတ်ခါလေးတစ်ခုလည်းဖြစ်သွားနိုင်တယ်ဗျအဲအဲ့အချိန်မှာပွားစီပွားစီပွားစီလောက်ကြတော့တာဒါပေမဲ့မရပါဘူးအဘိုးကနေပြီးတော့မင်းတလာ3000မရရအောင်ထည့်ဆိုတဲ့အချိန်မှာမရရအောင်အဲ့3000ကိုထည့်ခိုင်းတော့တာအဲ့အချိန်မှာတော့ဘာဖြစ်လဲဆိုတော့ပွားစီပွားစီဖြစ်ပြီးတော့အဲ့လိုစိတ်ထက်ကြတာလို့ဘာလို့တော့ဖြစ်သွားတာပါဗျာအပေါ်နဲ့အောက်ကြမှာဟုတ်အဓိကတော့သူကအပေါ်ပဲအဘွားမန်နဲ့အဘွားပြောတဲ့အမိန့်မန်တဲ့ညာအကုန်လုံးလိုက်နာမယ်။အောက်ကမရရအောင်လိုက်နာအကောင့်ထဲပေါ်ကြဆိုတဲ့အတိတ်ပဲမျိုးပဲဗျ။ဟုတ်။တော်လိုင်းအင်အားစုတွေကတိုက်ခိုက်လာတဲ့အခါရှန့်နေပြောရတော့ယာဒူးပေးတာမမြတာတာပေါ့ဗျ။ယာဒူးပေးတာမမြတာတာဆိုတာတချို့တွေကပတ်စံနေပါလိတုံးနိုင်တယ်ပစံနေပါလေသုံးနိုင်တဲ့အချိန်မှာဗါလဲဆိုတော့တင်တန်းမှာကြတော့ grading ကောင်းတယ်တင်တန်းမှာ grading ကောင်းတဲ့ကြာကြီးကကြတော့ပြန်ပြန်ရောက်ရတဲ့ဆိုစီယုံကိုပြန်ရောက်ဥမာထားပါတော့ဗျာအဲအငယ်ဘွားမှာလူကြီးအိမ်မှာစနေပူလိုက်တယ်အဲ PSU ဖြစ်လိုက်တယ်အဲ PSU ဖြစ်လိုက်တဲ့အချိန်မှာပြီးလဲပြီးလဲပြီးရောအဲ့ဒီကနေပြီးတော့ကပတင်ဖြစ်တယ်သုံးပွင့်တင်တယ်သုံးပွင့်တင်တဲ့အချိန်မှာတခုံးမှုတင်တန်းတက်ရတခုံးမှုတင်တန်းတက်တဲ့အချိန်မှာသူကအဲ့ဒီမှာလူဘော်လူစော်ပေါ့ဗျာပေးတော့ပေးနိုင်တယ်လူကြီးနဲ့လည်းပေါက်ပြောက်တယ်အဲ့ချိန်မှာကျတော့သူက grading ကောင်းသွားပါဗျာ grading ကောင်းသွားတော့ဘယ်ဦးပြန်ဝင်လဲဆိုစေယုံပြန်ဝင်သွားတယ်စေယုံပြန်ဝင်ပြီးတော့သူကဘုံမှု option နင်းခေါ်တာပေါ့ဘုံမှု option နင်းထွက်သွားတဲ့အချိန်လေးကြာရကြောင်းသူကစေယုံမှာရှိတဲ့အတွက်သူ့ရဲ့ position ကိုသူကသူချသွားတာဗျာအဲဒီနားလေးချလိုက်မယ်ပေါ့နော်အနည်းအားဖြင့်ပြောတော့တိုက်ခိုက်မှုမရှိတဲ့စေရေးအချိန်ကြီးတင်းမာမှုမရှိတဲ့နေရာလေးပေါ့ဗျာအဲအဲ့ဒီမှာချလိုက်တယ်ချပြီးတော့သူအမှခဏနေတယ်ตุ๋มาแล้วตุ๋อเสร็จตัวเนี่ยตุ๋ชี้พี่ตาเอ้ามาตุ๋บูบูตีนตัวละบูบูตีนเนี่ยตุ๋ตีนแน่เปลี่ยนแต่เดอ่ะตีนแน่เปลี่ยนแต่เฉยมาแล้วไอ้ปုံซันมั้ยเอ้ตีนแน่เปลี่ยนแต่เฉยมาตุ๋ไอ้มาตีนแน่มาอสินค้าเอาหลุดเดอ๋อไอ้สียงมาไปเปลี่ยนพี่แล้วจีดู้ถั่วเดไอ้หลุปုံซันอันใดเนี่ยตက်ตวายตက်ตวายตက်ตวายเนี่ยตุ๋ยาดูจี้ๆมาๆนี่ยะตวายได้หลุดได้สิไอ้หลุดูอ่ะด่าหลุดันหลุดันซาตะคู่นอกแต่หลุดันซาตะคู่อ่ะสิดิแล้วแต่หลุดันซาตะคู่อ่ะบาแล้วสรุปตุ๋ตุ๋เนาะเปียปูวินเลนเปียวรู้สิไอ้หลุเนี่ยမျိုးမျက်စီအောင်မျက်စောင်းတော်မထိုးနိုင်တဲ့လူတွေမျက်စောင်းတော်မထိုးနိုင်တဲ့လူတွေလုတော့အသက်အသေးခံပြီးလုရတယ်အရင်ကြီးကြီးကြီးထားပြီးတော့လုရတယ်ကိုချီတော့ဆိုတာကိုမပိုင်ကိုခေါင်းဆိုတာကိုမပိုင်ကိုခန္ဓာကိုယ်ဆိုတာကိုမပိုင်အဲ့လိုနေရာမျိုးမျိုးဒီမှာအလုလုကြရတယ်ဗျဒါပေမဲ့သူကယာဓုရပြီးတော့နေရာကောင်းတဲ့ခါကျတော့ဘသူကကောင်းမှလဲဆိုတော့ခုဘက်မှာရှိတယ်ခုနကပြောတဲ့စလာလာခြင်းထဲမှာရှိတဲ့အဲ့မှာအခြေအနေကောင်းတဲ့လူကကောင်းသွားရောဗျကောင်းတဲ့အချိန်မှာအဲ့မှာတရင်မှုလောက်ဖြစ်တဲ့အချိန်မှာပေါ်သွားတယ်။တထိုးနိုင်တဲ့လူပေါ့။ဘယ်သူကလူကြီးဖြစ်နိုင်လဲ။ဘယ်သူကလူကြီးမဖြစ်နိုင်။ငါတို့ဒီဘယ်ယာရူးလောက်ကအမြင့်မားဆုံးလဲဆိုတာပေါ်သွားပြီ။ဒါနံပါတ်၁ချက်အနေနဲ့ပေါ့နော်။ဒါကျွန်တော်မြင်တဲ့အမြင်အရအဲ့ဒါကြောင့်လဲဖြစ်မယ်။အဲ့ချိန်မှာဘာတွေ့လာဆိုတော့တော်ပါပြီကွာ။ငါယာရူးမှမရတော့တာ။ငါဘာလို့လုတော့မှာလဲ။အဲ့ဒီခံယူချက်တွေဖြစ်လာတယ်။ငါအသက်ဘာလို့ဆုံးတော့မှာလဲ။ငါယာရူးလည်းမရတော့ကြည်တတ်မအောင်။ငါလောက်မှမလုပ်ရတဲ့ကောင်တွေကအဲ့ကြိုက်တဲ့ငါတဲ့ယာရူကြီးကြီးမားမားကြီးရသွားကြပြီ။အာငါဘာလို့လောက်ရမှာလဲ။အဲ့တွေးခေါ်တာနောက်တစ်ချက်။နောက်နံပါတ်2အချက်ကချမ်းမြောက်မှာလက်နဲ့ချတဲ့အဖွဲကြီးကျွန်တော်မြင်တဲ့အခါကျတော့ဘာလဲဆိုတော့မိသားစုတွေလည်းပါတယ်ဗျ။အပေါ်ကတော့မြင်တာပေါ့ဗျာ။ဒါဒီလူတွေဟုတ်တယ်အများကြီးပဲ။တတိမရှိဘူးတရေဘောကြောင်နေတော့မြင်တာ။ဒါမှမဟုတ်ဗျာနောက်မှာမိသားစုတွေအများကြီးပါတယ်။
တိုက်ခိုက်လို့ရှိရင်ပြကြတဲ့အဖိတ်စင်များပါမှာမွန်ဂိုဒေတာမှာဖြစ်ခဲ့တဲ့ဖြစ်စဉ်တွေနဲ့မတူတော့ဘူးဗျမွန်ဂိုဒေတာမှာဖြစ်ခဲ့တဲ့ဖြစ်စဉ်မှာ draw ဘုံမပါဘူးဒါပေမဲ့အခုက draw ဘုံကိုတင်းတင်းကြပ်ကြပ်သုံးလာပြီတိုက်ခိုက်လို့ရှိ drone နေနော် drone ကို drone လေးကိုကြောက်နေကြတယ်နောက်တန်းမှာရှိတယ်အဲ့ကရုတ်ချင်းတွေကရဲမေးတွေပါအသက်ဆုံးရှုံးတော့မှာကလေးတွေပါတယ်ဗျအများကြီးပါတယ်ဗျအဲ့ချိန်မှာကျွန်တော်ဆိုလည်းဒီလိုပဲဆုံးဖြတ်ပါပဲလောက်ခံတံမှုတယောက်အနေနဲ့ကိုယ့်ရဲ့မိသားစုဝင်တွေကိုကယ်ဖို့အတွက်ဒီဆုံးဖြတ်ချက်ချရမယ်ဆိုရင်ကျွန်တော်ဒီတိုင်းချပါလောက်ကိုင်းလည်းအဲ့လိုဆုံးဖြတ်ချက်ချရတယ်ကျွန်တော်ကထင်တယ်ဗျတော်တော်များများအခုလက်နဲ့ချကြတဲ့တက်တွေတော်တော်များများပေါ့နော်အဲအဲ့ဒီဟာလေးတွေကိုအဲ့ဒီအချက်ကလေးတွေကိုလည်းကျွန်တော်ကမြင်တယ်ဒါဘာကြောင့်အလံပြူပြလဲဆိုရင်နံပါတ်1ယာရူယာကန်ပေးတာတွေမမြတာလို့အများကြီးရှိသေးတယ်ယာရူယာကန်ပေးလိုက်မြတာအဲ့ဒါအပြင်မှာနေရာတွေပေါ့ဗျာအဲ့တချို့ကြတော့ကောင်းတဲ့တက်ထိုင်ရတယ်တချို့ကြတော့မကောင်းတဲ့တက်ထိုင်ရတယ်ဒါမကောင်းတဲ့တက်တကူဆိုတဲ့လူကလည်းမကောင်းတဲ့တက်တူမကောင်းတဲ့တက်ကြီးပဲကောင်းတဲ့တက်ဆိုတဲ့လူကလည်းကောင်းတဲ့တက်တူကောင်းတဲ့တက်ကြီးပဲအဲ့အဲ့လိုမျိုးတွေပေါ့နော်အကုန်လုံးအဲ့လိုတက်ဆိုင်လာတဲ့အချိန်တွေကြတော့ဘာဖြစ်လာလဲဆိုတော့တုံတန်ုံကြတော့အသေးခံပြီးတော့လုံမလုံချင်ကြတော့အသေးခံပြီးအလုံးလုံချင်လာပဲနဲ့ဝိုင်းလာတဲ့အချိန်တွေကြာကြတော့ကဲမထူပါဘူးကွာလက်နဲ့ချကြဆိုတဲ့ဟာမျိုးစိတ်တက်အချိန်လည်းပါတယ်နောက်တစ်ခုနေနေကနောက်မှရှိတဲ့တက်ထဲမှရှိတဲ့မိသားစုတွေရဲ့ဘဝတွေလည်းဆိုင်နေကြအဲ့နှစ်ခုပေါ်မူတည်တယ်လို့တော့ကျွန်တော်တို့ထင်တာပါပဲဗျာဟုတ်စဉ်းစားတွေးခေါ်တာကောင်းတယ်လို့ပြောမှာပေါ့နော်ကိုမိသားစုတွေအတွက်ငဲ့ကောင်းပါတယ်အဲ့လိုမျိုးလက်နဲ့ချလင်းခံတော့လည်းဒီကဘိုးကြီးလိုပြုံးပြုံးပြပြောနဲ့အင်တာဗျူးလို့ရတာပေါ့ရေယူတော်လိုက်ပေါ့ဘယ်လိုထင်မြင်ယူဆလဲဘယ်လောက်ကြောက်မလဲလို့တုံ့တက်တယ်လေဒီရာတွေမှာတွေ့ဘူးတာပေါ့ဗျာအာတထောင်တို့တနက်ကလေးတွေအဲ BBC နဲ့လောက်ထားတဲ့ mind လေးတွေ draw ဘုံကျဲတဲ့ဆိုတဲ့ BBC နဲ့ဟာလေးတွေအဲ့ဒီကြည့်ပြီးရည်ကျင်တယ်ဗျာဘာလို့ကြည်ကျင်လဲဆိုတော့ကျွန်တော်လက်နဲ့နဲ့ပတ်သက်ပြီးတော့စိတ်ဝင်စားလေ့လာခဲ့တာဟာအာစိန်ကြောင်းနေပြကြတယ်ဟာပြောင်းပွဲပြီးတော့တည်တော့မှာပဲအဲ့လိုမျိုးကိုတခါလေကျတော့တွေးမိတယ်ဗျာဘာလို့ဆိုတော့ဒီဟာနဲ့ပတ်သက်တဲ့ဟာတွေကဘလို့ effect ဖြစ်တယ်ဆိုတဲ့ဟာကိုကျွန်တော်တို့ဒါ engineer ဘိုင်းကြတော့တော်တော်များများတိမိခေါက်မိတာအဲဒါပေမဲ့ကြီးကျူးစရာကောင်းတာတခုကတော့သူမထင်မှတ်တဲ့အရွေးတခုကတော်တော်ကြီးမြင်မြန်ဆန်ဆန်ဖြစ်သွားတယ်ဗျာ၃နှစ်လောက်တွေ့မှာပေါ့နော်ကဲကြီးကျူးပြီနော်တုံမီရနေတနက်တွေပြောင်းနေဒီ drop bone တွေကပလတ်စတစ်ဘုံတွေကိုတော်တော်ကြောက်ဖြစ်သွားလဲဆိုတော့ပြောတော့ပေါ့နော်ဒီကတော့ပြည်သူလူထုရဲ့ထောက်ခံအားပေးမှုပေါ့ပြည်သူလူထုရဲ့ထောက်ခံအားပေးမှုကိုရလိုက်တဲ့အချိန်မှာအဖွဲ့အစည်းတခုကရှေ့ဝုန်းလို့ချက်ချင်းတိုးပြီးတော့တက်လာတယ်ဗျာအဲ့အချိန်မှာမှဘာတွေပါဖြစ်လာလဲဆိုတော့နေမြင့်သိမ့်တိုက်ပွဲတွေရောဘာတွေရောမျိုးသိမ့်တိုက်ပွဲတွေရောအကုန်လုံးဖြစ်လာတယ်ဗျာဟောဘာကြောင့်ဖြစ်လာလဲဆိုတော့အကုန်လုံးနဲ့ဟန်ချက်ညီညီပေါ့ဗျာတိုင်းရင်သားအဖွဲ့အစည်းတွေရောတိုင်းရင်သားလက်နက်ကိုင်အဖွဲ့အစည်းတွေရောဘာရောအလုံးကုန်လုံးနဲ့ပေါင်းလိုက်ပြီးတော့ညီညီညွတ်ညွတ်နှွဲလိုက်တဲ့အချိန်မှာဘာဖြစ်လာလဲဆိုတော့မထင်မှတ်တဲ့အရွေတွေဖြစ်လာတယ်ဗျာအဲအဲ့ဒီမထင်မှတ်တဲ့အရွေတွေကနေပြီးတော့တခါမှမမျော်မမ်းတော့ဘူးပေါ့နော်ဒါဒီရှမ်းမြောက်ဒေသကြီးတစ်ခုလုံးကိုတလာခွဲနှလားလောက်တွင်းမှာဝူးဝူးဆိုဖြစ်သွားလောက်မယ်ဆိုတဲ့အနေထားတစ်ခုတခါမှတော့မတွေးမှုယူဗျာနော်ဆစ်ဘိုးချုပ်ကြီးတွေနော်ဒါဘိုးမိုးကြီးအဆင့်ရှိတဲ့ဘိုးဘွေတော်မှာဒီလိုမတွေးထားဘူးပေါ့နော်ဒါပေမဲ့ဒီရောက်အောင်တိုက်ကြတယ်ပေါ့နော်တို့တော့တိုက်တယ်အန်အောင်းနေကြတယ်ပေါ့နော်ဆုလိုက်အပြုံလိုက်လက်နဲ့ချတဲ့ဟာမျိုးတို့အဲ့ဒါမျိုးတော့ကျွန်တော်တခါမှတော့မတွေးမိဘူးပေါ့နော်အဲဒီနှုံးအတိုင်းပေါ့နော်ဆက်သွားမယ်ဆိုလို့ရှိရင်တော့သိပ်မကြတော့ဘူးဗျဟုတ်ဘာဖြစ်လို့ပဲသိပ်မကြတော့လဲဆိုတော့ပြောပြီနော်သိပ်မကြတော့နှစ်နှစ်လောက်ပေါ့ဗျာနှစ်နှစ်လောက်အတွင်းမှာတော့အဲအပြောင်းလဲတစ်ခုဖြစ်မယ်လို့တော့ထင်တယ်အလွန်ဆုံးပေါ့နော်နှစ်နှစ်လောက်ပေါ့အဲဒီတက်ပူစူးစမ်းပြီးတော့ဒီတက်ပူပြီးတော့စူးစီးညီညာမှုတို့ဟန်ချက်ညီမှုတို့ဟန်ချက်ညီမှုဆိုတာဗျာဟောဒီဘက်ကတိုက်တယ်ဒီဘက်ကပန်းနေပြီဒီဘက်ကိုခဏအနားပေးလိုက်တော့ငါတို့ဒီဘက်ကလှည့်ပြီးတော့နှွှဲလိုက်အောင်မနှွှဲကြအဲ့ဘက်ဖွေးကပန်းသွားပြီအဲ့ဘက်ဖွေးခဏနားလဲအောင်နောက်ထပ်တစ်ဖွေးကဆက်ပြီးတော့နှွှဲကြမယ်နှွှဲကြအဲ့လိုပုံစံမျိုးဆိုရင်တော့အရင်ကြီးမကြဘူးတော့ထင်တယ်ဗျာအဓိကကတော့ဟန်ချက်ညီညီနဲ့တိုင်ပင်ခေါ်ပြီးဖို့လိုတာပေါ့ကဲပြောပြီနော်တကယ်စစ်ဘုံချုပ်ကိုရင်တယောက်ကပြောတာနော်တိုင်ပင်ညီညီနဲ့ချမယ်ဆိုရင်ခဏနဲ့ပြီးနိုင်တယ်ပေါ့နော်လုံးဝနော်စိတ်စေတနာစိတ်ပါတယ်ဆိုတာသိရတယ်နော်မျက်နှာမှာပြုံးရှူရှူနဲ့ပြောနေတာသိကြတယ်ဘယ်ဘွဲ့လုံးမဲဟိချကြခဏနားလိုက်ကြဘယ်ဘွဲ့လုံးမဲဟိချကြခဏနားလိုက်ကြအဲ့ဒါဆိုရင်တော့ဒီတက်ပို့ပြီးတော့ညံမယ်လို့တော့ထင်တယ်ကြနှစ်နှစ်မကြာတော့ဘူးတော့ထင်တယ်ကြဟုတ်နည်းနည်းမကြောက်လို့ခံမနေပါတော့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုဗာဒရဲစကားပါချင်တယ်ရဲဘော်ရဲဘက်တွေပေါ့နော်ထားပါတော့ကျွန်တော်ရဲဘော်ရဲဘက်တွေပဲထားပါတော့ကျွန်တော်ချစ်ရတဲ့အဖွဲ့သားတွေအဖွဲ့တွေနားထောင်ဖို့ပေါ့နော်ဒါကျွန်တော်အောက်ကရဲဘော်တွေအမှန်တမ်းပြောရင်ကျွန်တော်ချစ်ပါတယ်ချစ်ရတဲ့အဖွဲ့သူတို့ကိုကျွန်တော်ဗာလက်ဆင့်စကားပါချင်တယ်ဆိုတော့အသက်တချောင်းရဖို့မလွယ်ဘူးဗျအဲ့တော့အဓိကကတော့မိမိအသက်ကိုမိမိဟုတ်တယ်နိုင်အောင်ကြိုးစားကြပါဗျာကျွန်တော်ကတော့အဓိက message ပေးချင်တာတော့အဲ့လားဟုတ်တယ်နော်ဘယ်အချိန်မှဘာဖြစ်လာမလဲဘယ်လို့မှမသိဘူးကျွန်တော်ဖြစ်စဉ်လေးတခုပြောပြမယ်နော်
ကျွန်တော်တန်ဖိုးမှာဖြည့်ပြင်းနဲ့ကျွန်တော်အမတန်မှစိတ်မကောင်းတဲ့ဖြစ်စဉ်တွေတခုကျွန်တော်ကြားလိုက်တယ်ဗျ။အဲ့တော့မေဒရာကိုလည်းကျွန်တော်တို့လိုပဲအဲ့လိုတပ်ဖွဲ့ဝင်တွေထိုးရတယ်ဗျ။တပ်ဖွဲ့ဝင်တွေထိုးရတဲ့ချိန်မှာအဲ့လိုပဲအာစစ်တပ်ကတော့ဗနေရောက်တာနာတာဗနေရောက်တာတာနာဗနေရောက်အဲ့စပေါ့ဆပ်ပေါင်းတက်ကြီးနဲ့ထိုးရတယ်ဗျ။စစ်စင်ရေးကွင်ဝင်သွားပြီဗျာလူ80လောက်တော့ရှိတယ်တော့ပြောတယ်ဗျာအဲစစ်ကြောင်းတောင်ကျွန်တော်တို့မသွားဘူးတော့မသိဘူးပေါ့နော်ပြောတယ်ကြားဘူးလားလူ80လောက်ရှိတယ်လို့ပြောအဲ့ချိန်မှာဘာဖြစ်လဲဆိုတော့တိုက်ပွဲဖြစ်ပြီးတော့ပိတ်မိသွားတယ်ပေါ့စီဦးကျုံသွားတယ်စီဦးကျုံကတော့ဝိုင်းပတ်ချေမှုပြီးခံလိုက်ရတယ်ဝိုင်းပတ်ချေမှုပြီးခံလိုက်ရတဲ့ဆိုတဲ့ချိန်မှာသူကစစ်တပ်ကတူမှာရှိတဲ့တက်ကြကြီးတယောက်ကပျောက်သွားတာပေါ့ဗျာထွက်ပဲပြေးလာအရှင်မဲဖမ်းမိလာတေးပဲတေးသွားလာမသိအဲ့ချိန်မှာသူကတရင်မရတဲ့ချိန်မှာတက်ကနေဘာလုပ်ပဲလဲဆိုတော့အီဒူလူရဲ့ဂျင်ညာပလိုက်တယ်ဗျာဒီလူရဲ့ဆိုတာဗာလဲဆိုတော့ခွင့်မဲ့ပြက်ွက်ပေါ့နော်အဲ့လိုခွင့်မဲ့ပြက်ွက်ကြီးညာလိုက်ဟာခွင့်မဲ့ပြက်ွက်ပုံမှန်အုံနောက်နဲ့စဉ်းစားကြည့်ပေါ့ဗျာဟုတ်တယ်မလားပြင်းကျင်ရင်ဘယ်ရပြေးမလဲစစ်တပ်ကတို့တွေကစပြီးပြေးမှာပေါ့မယ်ဒရာသွားဖို့အတွက်ဆိုလို့ရှိရင်စစ်တပ်ကတို့မှာတနတ်ထုတ်ရမယ်မန္တလေးဆင်းရမယ်အဲ့မန္တလေးကမှာအဲ့မယ်ဒရာအထိရောက်အောင်ဝင်ရမယ်ကဲပုံမှန်စဉ်းစားကြည့်ပေါ့ပြင်းကျင်နေဆိုရင်ဘယ်ရပြေးလဲပြုံးနေနေရပြေးမှာပေါ့ဗျာအဲ့မယ်ဒရာရောက်မှာတော့ပြေးမလားဟာပြင်းစင်မရဘူးဗျာအဲ့ဒီလူရဲ့မိသားစုကအဲ့တိုက်လမ်းကမ်းနေပြီးတော့သုံးဘက်ပဲနေရတယ်။သူတို့ကွက်တယ်။သုံးဘက်ပဲနေရတယ်ဖယ်ပေးလိုက်ရတယ်။ပြင်ဆင်လဲမရဘူးဘာမှမရဘူး။အဲ့တော့အဲ့မိသားစုကိုဘယ်သူကပြန်ထောက်ပံ့ညာလဲဆိုတော့အဲ့ဒီအနားမှာရှိတဲ့မိသားစုလေးတွေနဲ့ဟိုလူက9000ထက်မရှိကြဘူးနော်။ထမင်းစားဖို့တော့မှအမှန်တိုင်းပြောရင်မနေ့ရုံကန်ညာရတာ။9000ထက်တသိပ်ပြည့်နော်။အဲ့ဒါနဲ့အစင်ပြေအောင်လို့ဝိုင်းပြီးတော့ပြန်ပြီးတော့ရုံကန်ပေးကြတာ။အဲအဲ့တော့ကျွန်တော် message ပေးနေတာကတော့ကူနိုင်တာဒီအချင်းချင်းပဲရှိတော့တယ်အချင်းချင်းပဲရှိတယ်နံပါတ်1နံပါတ်2ကိုနဲ့အနီးကပ်ဆုံးခေါင်းဆောင်ပဲကိုကိုကုနိုင်တယ်သိကြတယ်ဟုတ်ကဲ့အဲ့ဒီလူတွေကိုအားကိုးပြီးတော့ကိုအသက်ရှင်ရည်တည်နိုင်အောင်ကြိုးစားကြပါလို့ကျွန်တော်တော့တိုက်တွန်းခြင်းတယ်ကျွန်တော်ပြောခြင်းတာတော့အဲ့ဒါပါပဲဗျဟုတ်တကယ်ကောင်းတဲ့ message เนาะတကယ်ကောင်းတဲ့ message အဲကျွန်တော်ပြည်သူတွေကိုပေးစင်တဲ့ message ပြည်သူတွေကိုဗာဒရစကားပါချင်တယ်အင်းနေကတော့မကြခင်စစ်ပွဲရဲ့ line တွေရောက်လာတော့မယ်ဗျရောက်လာတော့တဲ့အချိန်မှာစစ်ပွဲရဲ့သဘောတဘာဝကိုအသက်ရှင်ရည်တည်နိုင်မှုအတွက်ကြတော့စစ်ပွဲရဲ့သဘောတဘာဝတွေကိုနားလည်ဖို့လိုတယ်ဗျ။အဲ့လိုနားလည်တဲ့အခါကျတော့မှလည်းမိမိအသက်ကိုမိမိကာကွယ်နိုင်မှာမိမိမိသားစုတွေကိုမိမိကာကွယ်နိုင်မှာဘေးကင်းရလုံခြုံရာတွေကိုချွေနိုင်မှာမျိုးသိန်းတိုက်ပွဲတွေစတော့မယ်ဆိုတော့နောက်ဆုံးအနေနဲ့ကျွန်တော်တပ်ဖွဲ့ဝင်တွေကဦးစားပေါ့နော်။ဟိုစစ်ရာဇဝမှုတွေကျူးလွန်ခဲ့တာဘလူဟာမျိုးလေးဆိုလဲဆိုတော့အိမ်တွေကိုဖောက်ပြီးပစ္စည်းယူလာတွေ့ဘူးတယ်ဗျ။ဟာဘာလို့လဲဆိုတော့စုကလေးကဘယုတ်ဒုက္ခတွေပေါ့စုကလေးကကျွန်တော်တို့လည်းစုခဲ့တာပဲရုပ်ဒုက္ခတွေချက်ပေါင်းစပေါင်းရုပ်ဒုက္ခတွေပြရပြန်တော့၃နှစ်အောင်၄နှစ်အောင်တွေလည်းပါတယ်ဗျအဲ့လိုခါတွေလည်းပါတဲ့အတွက်တချို့တွေကြတော့ဘာဖြစ်သွားလဲဆိုတော့စိတ်ထိတ်နေတော့ပစ္စည်းတွေလူတွေကထွက်ပြေးသွားတယ်အိန္ဒိယကြံခဲ့တယ်အိန္ဒိယကြံခဲ့တဲ့ချိန်မှာဟောနော်အဲ့မှာရှိတဲ့နောက်မှာရှိတဲ့ထင်းတွေထင်းပေါ့နော်အဲရှိသမျှအကုန်ပစ္စည်းပေါင်းစုံပေါ့နော်အဲ့ဒါမျိုးယူရတာဒါကျွန်တော်မြင်ဘူးတဲ့အခါတစ်ခုပေါ့နော်အဲအဲ့လိုခါမျိုးတွေရှိတယ်တခြားအဲကြတော့ကြားဦးတာပေါ့ဗျာမိရှုတာတို့ဘာလို့တော့ကျွန်တော်တော့ဒါတော့မကြုံဘူးလိုက်ဘူးအဲအဲ့တွဲအဲ့လိုရာဇမှုမှုမျိုးတွေရှိခဲ့တယ်ဆိုလို့ရှိရင်ကျွန်တော်တပ်ဖွဲ့ဝင်တွေကိုလာကျွန်တော်တောင်းပန်ပါအဲကျွန်တော်မိသားစုဝင်တွေကိုကျွန်တော် message ပေးချင်တာကတော့ဘာလဲဆိုတော့အဲကိုလှုပ်ရှားရှိတာဆက်လှုပ်ပါပေါ့နော်အဲဒီဘက်ကအဖွဲ့အနေနဲ့ကလည်းကျွန်တော်ကိုပြောတာရှိဘူးလေဗျအဲ့ဒါဆိုတော့ Geneva Convention ကိုကျွန်တော်တို့ကလေးစားလိုက်နာပါတယ်တဲ့ Geneva Convention မှာစစ်တုံးပန်းကိုမတိုက်ရဘူးဒါတစ်ချက်ဒုတိယတစ်ချက်အနေနဲ့ကဘာလဲဆိုလို့ရှိရင်ចောင်းဆရာကိုမတိုက်ရဘူးဘာဖြစ်လို့ចောင်းဆရာမတိုက်ရဘူးလဲဆိုရင်တစ်ချိန်ချင်းမှာနိုင်ငံပြန်လဲထူထောင်ရေးလုပ်တဲ့အချိန်မှာဒီအဖွဲ့တွေကနေပြီးတော့ရှေ့တန်းကနေပြီးတော့ပါဝင်ရမယ်ဆိုတော့ Geneva Convention မှာအဲ့နှစ်ချက်ပါတယ်ပြောတယ်ဗျအဲ့နှစ်ချက်နဲ့တင်းနဲ့ဒါဆရာကြီးရဲ့အသက်ကိုကျွန်တော်တို့အာမခံချက်ပေးပါတယ်လို့ပြောတယ်အဲ့အတွက်ကျွန်တော်မိသားစုဝင်အနေနဲ့ကျွန်တော်ဇနီးရောကလေးတွေရောအမေအဖေအမအကုန်ရှိသမျှသူတော်တော်များများအနေနဲ့ကျွန်တော်စိတ်မပူကြပါနဲ့ကိုလှုပ်ရှားရှိတဲ့အလုပ်တွေကိုဆက်ပြီးတော့လုပ်ကြပါအသက်မသေးသေးရင်တော့တနေ့ကျရင်တော့ပြန်ဆောင်တွေးကြမယ်ကျွန်တော်ရည်မှန်းချက်ထားခဲ့သလိုပေါ့အဲကျွန်တော်ကလေးတွေရဲ့ပညာရေးကိုအစီအမြင့်တင်အောင်အစီအမြင့်အောင်လို့ဆောင်ရွက်ပေးကြပါတနည်းအားဖြင့်ပြောရင်တော့ကျွန်တော်ခဏပြောဦးတယ်နိုင်ငံသားသွားပြီးတော့ပညာသင်ရမယ်ဆိုတဲ့ level အထိရောက်အောင်တော့ဆောင်ရွက်ပေးကြပါလို့ကျွန်တော်မိသားစုတွေကိုကျွန်တော်ပြောချင်ပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်ကကျွန်တော်လည်းကျွန်တော်ယုံတယ်ကျွန်တော်အသက်ရှင်ရဲ့ပြန်လာနိုင်မှာပါလို့လည်းကျွန်တော်ယုံတယ်ဒီကာလာကြီးဒီအလွန်ဆုံး2နှစ်လောက်ပဲလို့လည်းကျွန်တော်ယုံတယ်အဲ့တော့2နှစ်အတွင်းကျွန်တော်ပြန်လာနိုင်မှာပါလို့ကျွန်တော်မိသားစုဝင်တွေကိုကျွန်တော်ပြောချင်ပါတယ်
โอเคကြည့်ရှုပြီးတော့ဆိုင်တကယ်ကျေးဇူးတင်ပါတော့ဒီဗီဒီယိုကတကယ်ပဲအရေးကြီးတယ်အာဒီဘောနော်ဒီဘက်ဒေါ်လာရေးဘက်လည်းအရေးကြီးတယ်ဘောကလူတွေအတွက်အရေးကြီးတယ်ဘောနော်ဒီမှာတကယ် message ပေါ်လာရင်အားရှိတယ်ဘောနော်အဲ့တော့ original ဒီ member list ဆိုတဲ့ဒီတင်ထား channel မှာလည်း purchase လုပ်ရတယ်ကျွန်တော်ရဲ့ channel မှာရှိတဲ့ video လေးဘောနော် share ပေးပြီးတော့ဘောနော်ဒီ video message ကိုပါပစ်ထားဖို့ကျွန်တော်ညနေတောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်တယ်နောက်တင်ထူးတစ်ခုနဲ့ကျွန်တော်ပြန်ပြီးတော့ဆုံကြတာပေါ့အားလုံးပဲ